လူတိုင်းမှာတော့နာကတ်ရှိရပါเนาะဒီမှာမှလည်းနာကတ်ရှိရနာကတ်မှအများကြီးရှိပုံဖော်လို့ရတဲ့နာကတ်တွေအများကြီးရှိစိတ်ကူးရင်ထားတဲ့နာကတ်တွေရှိရလက်တွေ့တည်ဆောက်နေရတဲ့နာကတ်တွေရှိရဒီနာကတ်တွေကလက်ရှိမှာပျောက်ဆုံးနေတယ်လို့ခံစားရတယ်ပေါ့เนาะဒါအိမ်မှာလည်းဒီပျောက်ဆုံးနေရအနာကတ်ဆိုပြီးမှလည်းရှေ့ဆက်သွားမဲ့လမ်းနေရရှိနေရကိုမြင်နေရတာရှိရမမြင်ရတဲ့လမ်းတွေရှိရအဲ့ဒီထဲမှာအကောင်းဆုံးပေးလမ်းကိုရွေးချယ်မယ်စိတ်တဲ့ကိုယ်တိုင်ကစိတ်ထဲချနိုင်မှာဆိုရင်ဘယ်မှဖြစ်လာမှာမဟုတ်ဘူးအဲ့ဒီတွဲချောင်းမို့လို့ဒီအနာကပြောင်းနေပြီမှလည်းစိတ်ထဲမှာချအောင်လို့တဲ့စိတ်ထဲချနေတဲ့သူတွေကိုအားပေးတယ်ကိုတန်းတန်းတလောက်လေးပြောပေးတယ်ကိုသီးတလောက်ကိုဉာဏ်ရှိတလောက်လေးအားပေးစကားတွေပြောပေးတယ်အားပေးစကားတွေပြောပေးတယ်ပေါ့နော်လူတိုင်းလူတိုင်းမှာအနာကရှိရကလေးတယောက်မှလည်းကလေးတယောက်အနာကရှိရအသက်ရွယ်လိုက်မှအနာကရှိရပေါ့နော်ဒီကျောင်းသားတယောက်မှလည်းကျောင်းသားတယောက်ရဲ့အနာဂတ်ရှိရဲ့ဈေးရောက်တဲ့သူမှလည်းဈေးရောက်တဲ့သူအနာဂတ်ရှိရဲ့သူမထပါတော့သူဒီထမင်းရောက်နေဆိုပါတော့ဒီထမင်းဆိုင်တည်တည်လေးကြောင်းမှာထမင်းဆိုင်အလက်တန်းကြောင်းမှာထမင်းဆိုင်အကြီးဖြစ်မယ်အလိုကြီးကြီးဖြစ်သွားအဲ့လိုသူတို့ရဲ့အနာဂတ်ရည်ရွယ်ချက်တွေအကုန်လုံးရှိရဲ့ဒါပေမဲ့အချိန်နေကျောင်းကြောက်ရောက်ကြောင်းအနာဂတ်တွေပျောက်ဆုံးသွားတာရှိတယ်ဒါပေမဲ့အဲ့အနာဂတ်တွေငါးအနာဂတ်ကြီးတော့ပျောက်သွားပြီဆိုတဲ့ဟာမျိုးကြီးတော့အစိတ်တဲမိုင်ဆွဲမနေစေချင်ဘူးပေါ့နော်စိတ်တမကြစေချင်ဘူးဒီနေ့နဲ့မနေ့ပြန်မှာပါတော့အကောင်းဆုံးလှုပ်လို့ရမှရှိလေဒီနေ့စိတ်တဲကြနေနောက်နေ့ပူစိတ်တဲကြမှာဒီနေ့ပျော်နေနောက်နေ့ပျော်အောင်ဘယ်လိုထပ်ပျော်အောင်လုပ်မလဲပေါ့နော်ဒါလည်းပတ်စံရှိမှဖြစ်တယ်ဝင်ငွေရှိမှဖြစ်တယ်ဆိုပြီးမှလည်းအကြောင်းအဖြစ်ဆက်ဆက်နေရဖြစ်တဲ့အတွက်မို့လို့ဟိုဒီကတော့စိတ်ပဲပေါ့နော်လူတရားပဲစိတ်ကိုဟာဖြစ်ပြီးတော့ထိန်ချုပ်နိုင်ပြီးတော့မဖြစ်ရဲပေါ့နော်လူအများဆုံးအဖြစ်တနေ့တာအတွက်တမောင်ဆုံးပူပယ်မျက်စိအိပ်ရထားလို့မျက်စိနှလုံးပွင့်လာရတယ်ငါတို့ချိန်တန်ဖိုက်စားတယ်ဖိုက်စားရတဲ့အတွက်မို့လို့ဒီဖိုက်စားရဖိုက်စားလို့ရှင်အစားစားလိုက်ရဖြည့်ရှင်းလိုက်ရအဲ့လိုမျိုးပဲကိုယ့်ရဲ့အနာဂတ်ကိုတည်ဆောက်တာရဆိုရင်ဥမာပေါ့ကိုက9နှစ်မှဒီအကောင့်နဲ့ဖော်လို့ရမယ်လို့ဖြစ်ထားမယ်ဒီချိန်မှမဖြစ်နိုင်သေးဘူးမဖြစ်နိုင်သေးတဲ့အခါကျရင်9နှစ်မရ10နှစ်တစ်ခုခုပေါ့နော်ကိုမရီမန်းချက်မျောလင်းချက်ရှိနေရင်လူကမသေးသွားဘူးသူရှင်းရတယ်လည်းမသေးဘူးဘာဖြစ်ဖြစ်ကိုရ step by step ကိုသွားလို့ရရပါတော့ဒီလိုအခြေအနေကြီးကဘယ်သူမှတော့လက်ခံချင်မှာမဟုတ်ဘူးထိတ်လန့်နေရတဲ့အနေအထားမျိုးဖြစ်တဲ့အတွက်မို့လို့အများဆုံးဆုံးသက်ခြင်း ਨੇ ကျန်တာတော့မပြောလို့ဘူးပေါ့နော်တည်င်းနေရတော့မျိုးမျိုးကြားနေတာပါပဲကြားနေတဲ့တည်င်းနေပေါ်မှာတည်င်းအမားတွေလည်းရှိသလိုတည်င်းအမန်တွေလည်းရှိရယ်တည်င်းအမားတွေကိုမယုံကြဘူးနဲ့တည်င်းအမန်တွေစောက်ကြည့်ဖို့ရယ်ဟိုကိုယ်တိုင်ကကိုလုံခြုံနေအောင်နေရာတော့ပို့ပြီးတော့ကောင်းပါတယ် safe ရနေတာကောင်းပါတယ်မျက်စိဖွင့်တာပေါ့နော်အဲတည်င်းအမန်တွေကိုနားဆင်နာရမယ်ကိုမသိလို့ကိုနားမလည်အတိကျတတ်တဲ့လူတွေမေးပြီးတော့ကြိုးကြောင်ပေါ့နော်စင်ရှင်တုံတရားရှိနိုင်မယ်အရန်ကရော်ဤအဲ့လိုမျိုးပြောနေတာတက်ဆိုင်ရင်ကိုလုံချုံမှုကိုယူဆိုင်မယ်ကိုပတ်ဝန်းကျင်ကိုယူဆိုင်မယ်ကိုမိသားစုကိုယူဆိုင်မယ်ကိုအတန်းတည်းမဖြစ်အောင်နေမယ်ပေါ့နော်အဲ့ဒါမျိုးလေးတော့ပြောချင်ပါတယ်ချားဟာတော့မချက်မပေးချင်ပါဘူးအကုန်လုံးလည်းတည်နေပြီးသားဖြစ်တဲ့အတွက်မို့လို့ဒါကြီးကိုလည်းအကျေတဝင်းလည်းမပြောချင်ဘူးအဲ့တော့အကောင်ဆုံးကဆူတောင်းပေးချင်တာကကဲယောဂကြီးလည်းဖြစ်နေရဲ့ဒီလိုအခြေအနေကြီးလည်းဖြစ်နေတဲ့အပေါ်မှာအခြေအနေတစ်ခုပဲမှာပြည်သူတွေကခံစားနေရတဲ့အတွက်ဘယ်သူမှပြောမှာတော့မဟုတ်ဘူးအဲ့တော့ကဲယောဂကြီးလည်းရောပါသွားပြီးတော့ဒီအခြေအနေကြီးလည်းငကုတိုင်းပြန်ဖြစ်မှဆိုရင်တော့ကျမတို့နိုင်ငံကြီးကတကယ်ကိုဖူပြီးတော့လှပတဲ့နိုင်ငံကြီးဖြစ်လာမယ်လို့ယုံကြည်ပါတယ်ရှင်